Mengelava, Dinis Sarudilla Jayagaro, present continuous to body, present continuous to body, present continuous yet for strategical Dilaya, be a positive affirmative strategical delighted comma, subject plus MSR plus what ing, subject and so you know is tome be plus be by ing the object gerundဖြစ်ပါတယ်အကယ်၍ subject I'm ဆိုရင်ဒါသုံးမယ်ဆိုရင် am သုံးမယ်ပြီး plus ပြီး by ing အကယ်၍ subject အများဆိုရင်တော့ are plus by ing သုံးရပါတယ်ကဲ negative တိဆောက်တဲ့အခါမှာဆိုရင်ဘယ်လို structure နဲ့တိဆောက်ရမလဲဆိုရင်တော့ subject plus MSR plus not plus by ing MSR ကြားထဲမှာ MSR နဲ့ by ing ကြားထဲမှာ not ထည့်ရုံလေးပဲဖြစ်ပါတယ် question တိဆောက်တဲ့အခါမှာဆိုရင်တော့ MSR ကို subject ရှေ့မှာထုတ်မယ်ပြီးရင် by ing question ထည့်မယ်နော်ဒါကတော့ present continuous ရဲ့ sentence structure form ဖြစ်ပါတယ်ဒါကြောင့်မို့ကိုရေးတဲ့ sentence structure ဒီ positive လား negative လား question လားသိဖို့လိုသလို positive ရဲ့ sentence structure ကိုတိဆောက်တဲ့အခါမှာ negative ပုံစံလိုမျိုးတိဆောက်လို့မရပါဘူးသူ့နေရာနဲ့သူတိဆောက်ရမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ structure ဖြစ်တဲ့ positive ပုံစံ negative ပုံစံ question ပုံစံကို important သိဖို့လိုပါတယ် for example ကိုလေ့လာကြည့်ရအောင် The children are playing in the rain မိုးရေထဲမှာကလေးတွေကစားနေကြတယ်ဒါက positive affirmative ပုံစံဖြစ်ပါတယ် The children are not playing in the rain The children aren't playing in the rain နော်မိုးရေထဲမှာကလေးတွေမကစားကြဘူးလို့ပြောတာ Are the children playing in the rain မိုးရေထဲမှာကလေးတွေကစားနေကြလားဒါက question ပုံစံဖြစ်ပါတယ် Okay present continuous ကိုဘယ်လိုအနေထားမှာသုံးရလဲဆိုရင်တော့တတိထားဖို့အတွက်နံပါတ်1တစ်ချက်အနေနဲ့ကတော့ present continuous ကို action in the real present မှာတကယ်ကိုဖြစ်နေတဲ့အခြေအနေမှာဒီခုလက်ရှိလုပ်နေတဲ့အနေအထားကိုပြောချင်ရင် present continuous ပုံစံကိုသုံးရခြင်းဖြစ်ပါတယ်နော်ဒီခုလုံးဆောင်နေတဲ့ activity action အခု real present မှာအခုလုပ်နေတာကိုပြောရတဲ့အခါမှာဆိုရင် present continuous ကိုသုံးရခြင်းဖြစ်ပါတယ် example ကိုကြည့်ရအောင် I'm studying my lesson now အခုကျွန်တော်သင်ခန်းစာတွေကိုလုပ်နေ studying လုပ်နေတယ်နော်နောက်တစ်ခု she needs an umbrella because it's raining သူမထီးတလက်လိုအပ်တယ်ဘာကြောင့်လဲဆိုတော့ it's raining it is raining မိုးရွာနေလို့အခုမိုးရွာနေလို့เนาะအဲဒါကြောင့်မလို့ present continuous သုံးတယ်ဘာကြောင့်လဲ action ကတကယ်ကို real present မှာဖြစ်နေလို့ဒီလိုမျိုးပုံစံသုံးရခြင်းဖြစ်တယ်နောက်တစ်ခုဘယ်လိုပုံစံသုံးရလဲဆိုတော့ certainty the near future တကယ်လာမယ့်အနာဂတ်မှာလာမယ့်အနာဂတ်လို့ပြောရတဲ့အခါမှာ near future သိမကွာဝေးအလန်းမကွာဝေးတဲ့အနာဂတ်အခြေအနေမှာတိကျမှုကိုလည်းပေါ်ပြတယ်ဆိုရင်တော့ present continuous ကိုသုံးရခြင်းဖြစ်ပါတယ် example ကိုကြည့်အောင် I'm giving him a special present tonight အခုည I'm giving him သူ့ကိုပေးမယ် a special present လက်ဆောင်အထူးလက်ဆောင်တစ်ခုသူ့ကိုပေးမယ်ဒီညကိုသူ့အထူးလက်ဆောင်တစ်ခုပေးမယ် tonight ဆိုရက် near future မှာ I'm giving လုံးဝကိုတည်ချပြီးတော့ပေးမယ်ဆိုတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်မလို့ present continuous ကိုသုံးရခြင်းဖြစ်တယ်နောက်တစ်ခုကြည့်ရမယ် he is sitting for the exam on Monday ဆိုတဲ့ near future မှာလာမယ့် Monday မှာเนาะ near future ဖြစ်တဲ့ on Monday မှာเนาะ sitting for the exam เนาะ sitting for the exam ဆိုတာစာမွေးပွဲကိုလုံးဝဝင်ရောက်ဖြစ်ဆိုမှာသေချာမှုကိုပြတာဒီလိုမျိုးအနေအထားတွေမှာလည်းပဲ present continuous ကိုသုံးရခြင်းဖြစ်တယ်လို့ပြောတာဖြစ်ပါတယ်
Now the church, it is often used in this way with these days, this week, today, this month, etc. No? Di loမျိုး these days တွေမှာ this week တွေမှာ today this month ဒီလိုမျိုးအနေအထားတွေမှာလည်းပဲတစ်ခါတည်းအသုံးလေးရှိပါတယ်လို့ပြောတာ example ကိုကြည့်ရအောင် and what's Lena doing these days အခုတလောနော်အခုနေ့ရဲ့အခုတလောပေါ့ဒီနေ့ရဲ့အတော်အတွင်းမှာပေါ့ဒီနေ့တွေမှာ Lena ဘာလုပ်နေလဲ question နဲ့ meeting ဖြစ်တယ် number 2 she is doing a course in engineering so she is doing လုပ်နေတယ် a course တစ်ခု in engineering engineer ဘာသာရနော် engineer ဘာသာရ course ကိုသင်တန်းကိုလေ့လာနေတယ်တက်နေတယ်လို့ပြောတာဒါပေမဲ့သတိထားရမှာက later may not be study engineering at this minute အခုပြောနေတဲ့အချိန်မှာလင်းလာက engineering subject ပေါ့ engineer ဘာသာရကိုလေ့လာချင်မှလေ့လာမှာဒါပေမဲ့ these days ဒီရက်အတော်အတွင်းမှာလင်းလာက engineer ဘာသာရလောက်တာတော့လုံးဝကိုသိချတယ်အဲ့ဒါကိုပြောချင်ဖြစ်တယ် number 3 the decorators painted the chairs with rose this week so they are sleeping in the living room the decorators နော်အလားစင်တဲ့သူမိအလားစင်ပန်းအလားစင်ဒါမှလည်းအိမ်ကိုအိမ် furniture ပေါ့နော်ကိုရီးယားဘောကအလားစင် decorate နော်အလားစင်တဲ့သူတွေကတဲ့ကလေးတဲ့အိယာကို this week ဒီအပမှာကလေးအိတ်ခမ်းမှာဘာလဲဆိုတော့ဆေးလာတုံးတယ်ဆေးတုံးမယ်လို့ပြောတာနော်ဒါပေမဲ့တဲ့ဆေးလာတုံးတဲ့အချိန်တွေမှာပြောချင်တဲ့ခါမှာအခုအချိန်တွေမှာဖြစ်ချင်ဖြစ်မှာဒါမဲ့တိချာတကူကတော့ this week ဒီအပမှာတော့လာဆေးချင်မယ်လာပြီးတော့အလားစင်မယ်လာပြီးတော့ဆေးတုံးမယ်လို့ပြောတာနော် this week ဆိုတဲ့ဒီအတော်အတွင်းကိုပြောချင်တာဒီအပကိုပြောချင်ဖြစ်တယ်နော်အဲ့ဒါကိုဆိုလို့ချင်းဖြစ်ပါတယ်လို့ okay note တတိထားရမှာကတော့ no use stative verb in the present continuous မှာ stative verb မသုံးရဘူးဆိုတာကိုတတိထားရမှာဖြစ်ပါတယ် stative verb ကဘာလဲဆိုရင်နော် stative verb တွေက not action verb activities မပါတဲ့ verb တွေ action verb မဟုတ်တဲ့ဟာတွေကို stative verb တနည်းအားဖြင့်ငြိမ်နေတဲ့ verb ဒီလိုမျိုး verb တွေကို stative verb လို့ခေါ်ပါတယ် example ကိုကြည့်ရအောင်ဘယ်လို verb တွေလဲဆိုရင်နော် believe ယုံကြည်သက်ဝင်သည် cause ကုန်ကြသည် forget ဖလိုသည် forget မေ့သည် hate မုန်းသည် hear ကြားသည် include ပါဝင်သည် know သိသည် like ကြိုက်သည် love ချစ်သည် mean ဆိုလိုသည် need လိုအပ်သည် notice သတိပေးသည် own ပိုင်ဆိုင်သည် prefer ကိုကြိုက်နေတဲ့သည် recognize အသိအမှတ်ပြုသည် remember သတိရသည် see မြင်သည် sing ပုံပေါက်သည် sound အသံထွက်သည် understand နားလည်သည် want လိုချင်သည် etc. ဒါတဲ့ stative verb တွေလည်းရှိနိုင်ပါတယ် okay example ကိုကြည့်ရအောင် example မှာ I'm hearing a noise present continuous structure အရမှန်ပါတယ်သို့တော်လည်းပဲ verb ကိုကြည့်လိုက်တဲ့အခါမှာ hear the stative verb ဖြစ်တဲ့အတွက်ကြောင့်လို့ I'm hearing a noise တဲ့ I hear a noise သုံးတာကိုပုံမှန်ပါတယ်ဘာကြောင့်လဲဆိုတော့ stative verb ဖြစ်တဲ့ hearing hear ကိုသုံးလေသုံးထားသိမရှိပါဘူးเนาะ grammatically structure အရာကတော့ present continuous မှန်ပါတယ်သို့တော်လည်းပဲတကယ်ကိုဆိုလိုရင်းအရာနဲ့တကယ်ကို formally ရရပြောရမယ်ဆိုရင်တော့ stative verb ဒီ present continuous မသုံးတဲ့အတွက်ကြောင့်မလို့ I hear a noise ကိုသုံးတာပုံမှန်ပါတယ် I hear a noise စုညံတဲ့တန်ကိုငါကြားတယ်เนาะနောက်တစ်ခု he is liking mangoes เนาะအဲ့ဒါကိုသုံးချင်တယ် he likes mango သူတည့်ရသီးတွေကိုကြိုက်နေတတ်တယ်เนาะ like the stative verb ဖြစ်တယ် grammar structurally အရာကတော့ present continuous
am is placed by ing သုံးထုံညာလည်းပဲ like the steady verb ဖြစ်တဲ့အတွက်ကြောင့်မလို့ he likes mango to the တည့်ရတီးကိုစိုက်တယ်ဒီလိုမျိုး structure ကိုသုံးရင်ပို့ပြီးတော့နိုင်ငံမှုရှိပါတယ်ဒါကတော့ဒီနေ့ဆရာတို့လေ့လာခဲ့တဲ့ present continuous အကြောင်းဖြစ်ပါတယ်